Hello, ကျွန်တော်ကထေလာပါကျွန်တော်ဒီနေ့ကနေကောင်းသွားပြီဆိုတဲ့အကြောင်းကိုလာပြောလာပါခင်ဗျာကျွန်တော်ကိုပြဖြစ်တဲ့အခါမှာအမေရောအရန်စိုးရင်လည်းဘာဖြစ်လဲဆိုရင်အမေကကျွန်တော်အလုံးတည်တယ်နော်အမေနဲ့ကျွန်တော်ကအတူတူနေနေတယ်ကျွန်တော်ကဘာဖြစ်နေလဲဆိုရင်အမေရောအမေနဲ့မင်းနေတယ်ဖျားလားကောင်းမှုလားဘာဖြစ်နေလဲလဲအမေကပြောရဲ့နေ့ကနေမဲ့ကြိုးစားပါငါဘာမှမဖြစ်ဘူးဟိုကျွန်တော်အော်โอเคโอเคဘာဖြစ်ဒါပေမဲ့လည်းကျွန်တော်ကကိုပြဖြစ်နေတယ်ဆိုရင်အမေရောအမြဲတမ်းစိတ်ပူသူကိုပြဖြစ်တဲ့ခါမှာကျွန်မတို့ဘာတွေတိုက်ခဲ့တယ်လဲဘာတွေတောက်ခိုင်းခဲ့တယ်လဲဆိုတာကိုကျွန်မနည်းနည်းရှင်းပြမယ်နော်သူနေ့တိုင်းနေ့တိုင်းဒီကောလာဂျင်နော်ဒီကောလာဂျင်ကိုဘယ်လိုတောက်တယ်လဲဆိုရင်ယောက်ျားလေးဆိုတော့ကျွန်မတို့လိုမျိုးနွားနုတ်နဲ့မဖြော်ဘူးရေနဲ့မတောက်ဘူး तू ကဒါရိုက်မော့တာနော်ဒါရိုက်မော့ပြီးတော့ तू ကဗီတာမင် C 5 in 1 C ကို तू ကနှလုံးထည့်တယ်နှလုံးထည့်တယ်နော်။မာကြီးနှလုံးပြလိုက်နှလုံး။နှလုံး။အဲ့လိုသူတောက်တယ်ဒါလိုက်ပဲနော်။ဒါလိုက်ရော့ဒီမှာရေး။သူ့ကိုဘလိုတွေတိုက်ခဲ့တယ်လဲဆိုလို့ရှိရင်နော်မြင်ရတာနော်။ရှားဆောင်အဝါကိုထည့်ပါတယ်။ဟုတ်တယ်။နေမကောင်းတဲ့လူကပါဇက်ကလေးကနည်းနည်းခါတယ်။သူ့ကိုချော့အောင်ပေါ့နော်။ဒါလူနာဆိုတော့သိရမလား။ဟမ်မြေသားတောက်တာတောက်အောင်ဆိုအမိတ်နဲ့သွားလို့မရဘူး။သူကြိုက်တဲ့ဟာလေးတွေနော်။ဒါကကျွန်မခွက်ကလေးနဲ့ခွက်ကလေးနဲ့ပဲပြတာနော်။ပြားရည်ထဲ့တယ်ပြားရည်ထဲ့တယ်ပြီးရင်တံပြာသည်တံပြာသည်တချမ်းလေးလိုက်တချမ်းအဲမမအဲ့လိုကအဲ့လိုလုပ်ပေးတာကျမလည်းအဲ့လိုပဲတောက်တယ်နော်တချမ်းကျမခုနဝင်ထမ်းဝင်ထမ်းမင်းခုနချန်ထဲကနေယူထားတဲ့ဟာနော်ဒီမှာနော်အဲဒီလိုလေးပါယုံစိုယုံလေးပဲပါယုံလေးပဲအနက်ပါယုံလေးပဲဒါပေမဲ့သူပြားရည်ကြိုက်တယ်ပြားရည်ကိုကျမနည်းနည်းပို့ထဲ့တယ်နော်ပို့ထဲ့ပြီးတော့ခလောက်တယ်ကျမတို့ကိုအခုကဒါပြလာမို့လို့ကျမဖြော်ပဲဖြော်ပြတာကျမလည်းတောက်တယ်သူလည်းတောက်တယ်เนาะကျမတော့ဒီမှခွက်နဲ့တောက်တာကျမတရက်ကိုတစ်ခွက်သူ့ကိုဖြော်ပေးရင်းနဲ့သူ့ကိုကြတော့၃ချိန်တောက်တယ်၃ချိန်တိုက်တယ်เนาะအဲတောက်ပြလိုက်เนาะတောက်မယ်ပြီးရင် तू ကငါးစီကိုမနဲ့ခမင်းစားပြီး၃လုံးညနေခမင်းစားပြီး၃လုံး तू တောက်တယ်တော်တယ်နော်ပြီးရင်ဒီမှာကြည့်နော်ဒါကပြားတလက်ပြားတလက်ကိုကြတော့ကျွန်မအခုပဲတခါတောက်တော့ပြလိုက်မယ်နော်ကျွန်မမနဲ့3လုံးည3လုံးသူကိုပြစ်ဖြစ်နေလို့ကျွန်မကိုကိုကိုကာကွယ်မှရမယ်ဆိုတော့ကျွန်မလည်းသူ့ကိုမနဲ့3လုံးည3လုံးကျွန်မလည်းမနဲ့3လုံးည3လုံးအခုကျွန်မနှလုံးတောက်လိုက်မယ်နော်ပြီးတော့ကျွန်မကပန်းဟုတ်မောပန်းဟုတ်မောကိုသူ့ကိုမနဲ့4လုံးတိုက်တယ်လေးလုံးเนาะအခုတော့ကျမမတောက်တော့ဘူးเนาะညမိုးချုပ်ပြီဆိုတော့လမ်းနေမှာဆိုလို့ပေါ့ပေါ့မောင်လေးလုံးဗီတာမင် C ဒီ C စုစုပေါင်းတစ်ထောင်ပြည့်သွားအောင်တောက်တယ်တစ်ထောင်ဒါ၈လုံးထိသူတောက်တယ်เนาะဒါ၈လုံးထိသူတောက်တယ်ဒါအောင်နှလုံးတောက်တယ်စုစုပေါင်းတစ်ထောင်ပြည့်အောင်တောက်တယ်တစ်ထောင်အားပြည့်သွားအောင်ပေါ့เนาะဒါပေမဲ့ तू อ่ะမနဲ့နေ့လယ်ညနေကိုနည်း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 စီနဲ့အဲ့လိုတောက်လာတာပေါ့เนาะတစ်ထောင်ထိโอเคเนาะအဲ့လိုတောက်ပါတယ်အဲ့လိုပုံစံနဲ့တောက်သွားတာကအရန်ကိုကာကွယ်ပြီးတော့အရန်စတောင်းဖြစ်တယ်။ကျမတို့သားမီးနေဒီနေ့ထိုက်ပေးမှာဆိုလို့ရှင်မိုးရွာပြီးတော့အရန်အင်းနေတာเนาะ။ချီကလေးမိုးပြီးတော့မိုးရင်ထဲမှာပြောရတာလဲဒါလဲ feeling တစ်မျိုးပဲ။ချစ်တာချစ်တာကျမတို့မိတ်ဆွေများအောင်เนาะချစ်ကျမရင်ထဲကခံစားချက်ကိုပြတ်ပြတ်မနော်မိခင်တယောက်နေနေပေါ့ကျမတတားကငငယ်ကလေးကအဆုတ်သိမကောင်းရှာဘူး။ဒီတော့သူ့ကိုနိုင်ငံခြားပို့ပြီးအဆုတ်ပုတ်ရင်းနဲ့ကိုကျမတို့ကဒီလိုနေဖြစ်သွားတာပေါ့เนาะ။သူကနှစ်နှစ်အတွဲမှာညာဘက်ခြိုင်းလက်ခခွဲရတယ်ဘယ်ဘက်ခြိုင်းကနေခြိုင်းအောက်ကနေဒီလိုခွဲတာနော်ဆိုတော့သုံးခါခွဲရတယ်ဒီကဆရာဝန်သူ့ကိုဘယ်လိုမှတ်ချက်မျိုးပေးလဲဆိုတော့နောက်ထပ်နှစ်ကြိမ်လောက်ထပ်ခွဲမယ်ဆိုလို့ရှင်ဒီကလေးရဲ့အသက်အရွယ်ရနေခုခံရင်အားကမတောင့်ခံနိုင်တော့ဘူးဆိုတဲ့အတွက်ကိုဒီကောင်တက်ဆိုးမရှိနိုင်ဘူးဆိုတော့ကဲကိုပြစ်ဖြစ်သွားတဲ့တရင်ကအတွဲမှာကျမမတုံလို့ပဲနေမလားကျမမစိုးရိမ်ပဲနေမလားသူရဲ့အခြေအနေကကိုပြကူးဆက်တယ်ဆိုလို့ရှိရင်တကယ်တကယ်တမ်းကျမတို့မြန်မာနိုင်ငံမှာပြောတကယ်တော့အသက်80အဲရှိတဲ့လူကြီးတယောက်ကဟောပေါ့အာပင်ကိုယောဂါရှိနေတကယ်တော့မှသွားပြီးတော့ကူးဆက်ခံရတကယ်တော့ဖြစ်တယ်ဒီတော့ကျမမစိုးရင်မနေမလားစိုးရင်တာပေါ့နော်အာဒါပေမဲ့ကျမဒီသွေးအေးအေးနဲ့ဒီကိစ္စကိုဖြေရှင်းဖြတ်တန်းရမှာဖြစ်တဲ့အတွက်ကျမတုံလုံးနေရင်ကျမစိုးရင်ပြနေရင်ကျမရဲ့သားကအယံလဲတာအယံကျမအတွက်အယံစဉ်းစားပေးတဲ့ကလေးဆိုတော့ကျမသူ့ကိုဟန်ဆောင်အကောင်းဆုံးတရုပ်ဆောင်ပုံစံမျိုးနဲ့ကျမသူ့ကိုအကောင်းဆုံးဟန်ဆောင်ပြရမယ်ဆိုတဲ့အချိန်ရောက်ပြီဆိုကိုယ့်ကိုတိလိုက်ပြီ
ဒီတော့ကျွန်မဖလန်းဖလန်းထပြတဲ့တချင်းနေလျှောက်အော်ဆိုတဲ့အိမ်မှာသူ့ကိုဘာမှမဖြစ်တကယ်တော့ဆိုတဲ့အနစ်ကိုသူ့ကိုပေးကြတယ်ပေးတိတယ်ဘာမှမဖြစ်ဘူးကိုဗစ်ကိုဘာမှမပြောဘူးကျွန်မကိုဗစ်ဖြစ်တယ်နေဘလို့နေရမယ်ဘလို့စွင့်ရမယ်ဟဲ့နေချက်ပေါင်းရေတောက်မလားလို့ဘာမှလူနာတကယ်တော့မမေးရဘူးเนาะကျွန်မသားလေးအဲ့လိုဖြစ်လာတဲ့အခါမှာကျွန်မအားလုံးကို message တစ်ခုပေးချင်တာကင်ဆာပဲဖြစ်ဖြစ် AIDS ပဲဖြစ်ဖြစ်96ပါဘလောက်ထိဂိတ်ဆုံးသွားပြီဆိုတဲ့ယောဂါမျိုးပဲဖြစ်နေပါစေဘယ်တော့မှအဲ့လူနာကိုလူနာတကယ်တော့သူလူနာဖြစ်နေပါတယ်ဆိုတဲ့အသွင်ကိုမရောက်အောင်ကျမတို့ကြမ်းမာနေတဲ့လူပါထိမ့်သိမ့်ပြီးပြောဆိုရင်ကျမတို့လူနာကရခိုင်နှုန်း60 80ကစိတ်ကတက်ကြွလာတယ်အဓိကစိတ်မသေးသွားဖို့နဲ့စိတ်ကအောက်မကျသွားဖို့ပဲအရေးကြီးတာတတားကိုဒီကပြုစုခဲ့တဲ့မိခင်တယောက်အနေနဲ့ဘာဖြစ်လို့ Omicron ကျွန်မကိုမကူးစက်ခဲ့ဘူးလဲ Omicron ဆိုတာကမကူးစက်တဲ့ထုံးစံကိုမရှိတဲ့ကိုဗစ်ပိုးเนาะအဲပြီးတော့အခုဂျာဂျက်ပြောရမယ်ဆိုလို့ရှိရင်အခုကိုဗစ်ပိုးက Omicron ဆိုတာက BA2 လို့ခေါ်တယ်အခု BA1 ထွက်နေပြီ BA2 နဲ့ BA1 ပေါင်းဆက်ပြီးတော့သူတို့က XE လို့ပြန်ထွက်နေပြီเนาะအဲ့ဒီယောဂဘိုးက Omicron တဲ့ဆယ်စမြန်တယ်လို့ပြောပါတယ်ဒါပေမဲ့လူသေးမလားမသေးဘူးလားဆိုတာကိုတော့အခုနေပညာဆရာဝန်တွေကလေ့လာသုံးသပ်နေပြီအခုအရှိတောင်အာရှဘက်ကိုယူရီးယားဘန်ကောက်ကိုရောက်ပြီးတရုတ်ပြည်ရှန်ဟိုင်းကိုရောက်ပြီးရှန်ဟိုင်းကတော့လုံးဝဟိုလော့ကဒေါင်းချလိုက်ပြီနော်ဒီတော့ကျမတို့အားလုံးကခုခံအင်အားမယုတ်လျော့သွားအောင်အခုအချိန်မှာကစပက်ရှယ်အရေးကြီးသွားပြီနော်စပက်ရှယ်အရေးကြီးသွားပါပြီဗီတာမင်စီကိုလူတိုင်းလူတိုင်းနေ့စဉ်မပြတ်တဖြည်းဖြည်းတဖြည်းဖြည်းနဲ့တခါတဲ့တလုံးတစ်ထောင်အားတောက်တာမျိုးမဟုတ်ဘဲနဲ့တရားမနေ့ကနေညနေပိုင်းအထိဖြည်းဖြည်းချင်းဖြည့်ပြီးတော့တရက်ကိုတစ်ထောင်လူတိုင်းတွင်းတင့်ပြီးเนาะလုံးဝတွင်းထားပါစပက်ရှယ်မဟာတရားအခုအချိန်မှာခုခိုင်အင်အားကိုလုံးဝစုပ်ကင်ထားကြပါလို့ကျွန်မအထူးပဲမျှဝေတာပါပြီးတော့ကျွန်မအခုတသားကိုလူနာတယောက်ကိုပြုစုတဲ့အနေနဲ့မဟုတ်ဘဲနဲ့ကိုသားအချင်းမြေတည်သွားနိုင်တယ်ဆိုတော့အဆုတ်မကောင်းတဲ့သားလေးကိုအနီးကပ်ပြုစုလိုက်တဲ့ကျွန်မဘာဖြစ်လို့ Omicron မဖြစ်သွားဘူးလဲမကူးစက်သွားဘူးလဲဆိုရင်ကျွန်မရိုးရိုးရှင်းရှင်းလေးပြောပြမယ်နော်ကျွန်မကမနှက်တိုင်းမနှက်တိုင်းကျွန်မကရှားဆောင်တစ်ခွက်ကိုသွားမတိုက်ခင်မှာနေ့တိုင်းနေ့စဉ်တစ်ခွက်တောက်တယ်အဲ့ဒီအောက်ခံရှိတယ်သူဘာကြောင့်ကူးစက်သွားတယ်လဲခလေးဆိုတော့ကျွန်မကနေ့တိုင်းတောက်တော့တရက်မှမပြတ်ဘူးနော်အနည်းနဲ့အများပဲကွာမယ်နေသွားရင်လည်းမနေ့အစောကြီးအဲ့တစ်ခွက်ရှိမယ်။ညသွားရင်ကျမနရက်ကိုတပူတောက်တယ်။သူကကြတော့ဘာဖြစ်လို့အဲ့လိုဖြစ်သွားတယ်လဲဆိုရင်ကလေးလူငယ်ဆိုတော့အာသူ့ကိုရှားဆောင်ပူးလေးရေပူးထက်သွားတယ်လေရေပူးထက်သွားရင်လူငယ်အနေနဲ့အောက်တယ်ပေါ့။အဲဒါမျိုးဆိုပူဆိုးသေးတယ်။သူအိမ်ပြန်လာရင်တောက်ရင်တောက်မယ်။တခါကျရင်အိမ်မပြန်လာတဲ့ရက်တွေရှိတယ်။ဒီတော့သူမျက်နှာမှာအဖူးတွေပေါက်မယ်။ဟလာစားမချန်နေညလာပြီးမျက်နှာတစ်ခုခုအလအပါနဲ့ပတ်သက်ပြီးနည်းနည်းယွန်းယွန်းသွားပြီးဆိုလို့ရှိရင်သူကလာတောက်ပြီးတရက်ကိုတပူမမှန်ဘူးနော်။ပုံစံမမှန်ဘူးကျွန်မတို့လိုပုံမှန်ပဲတရက်ကိုတစ်ခွက်အနည်းဆုံးတစ်ခွက်နော်ပြီးရင်ထူစီးဖူတွေဒီနေ့စားဖြစ်တယ်ဟာဆုံဆုံလင်းလင်းပေါ်အစားအသောက်တွေတော်တော်များများစားဖြစ်တယ်ဆိုလို့ရှိရင်အဲ့နေ့တစ်ခွက်သုံးခွက်လောက်တောက်လိုက်တယ်တခါကျရင်လည်းတဘူးဖြစ်ရင်ဖြစ်သွားတယ်အနည်းဆုံးတော့နရက်ကိုတဘူးတောက်တယ်ကျွန်မလိုမဟုတ်ရင်တောင်အနည်းဆုံးတစ်ခွက်ပုံမှန်ဝင်သွားပြီးဖောင်ဒေးရှင်းအနေနဲ့ထည့်ထားရင်ဒီလူကယောဂဆိုးကြီး96ပါးယောဂဆိုးကြီးမကတ်နိုင်ဘူးလို့ကျွန်မကိုတွေ့တက်တဲ့အရာကျွန်မအပြတ်ပြောရဲတယ်အာမလည်းခံတယ်ရှားဆောင်အုပ်စုကိုလုံးဝထမင်းသုံးနတ်အပြင်ဒီရှားဆောင်အုပ်စုကိုလုံးဝကင်တွယ်ထားပါလို့ကျွန်မထပ်မံပြီးမျှဝေတယ်ကျွန်မ50နှစ်ကိုသားလေး Omicron ဖြစ်တာကိုအနီးကပ်ပြုစုခဲ့တဲ့အဘွားကြီးကိုလုံးဝမကူးဆက်လာဘူးဆိုကြဲကရင်ကျွန်မလုတ်ပုံလုတ်နီးကင်တွယ်ပုံကင်တွယ်နီးမန်နေလို့ပေါ့နော်ကျွန်မအသက်51မှာကျွန်မဒီရုပ်ရည်မျိုးကြံနေသေးတာဆိုရင်ကျွန်မတောက်နေတဲ့ကော်လာဂျင်ကောင်းလို့ပေါ့ကျွန်မအခုအချိန်ထိမှကျွန်မဖလန်းဖလန်းထနိုင်ပြီးတော့မှကိုဗစ်ဖြစ်တဲ့ကိုသားကိုအနစ်ကပြုစုခဲ့ပြီးဒီလိုပြန်ပြီးမကူးစက်နိုင်မကူးစက်ခဲ့ဘူးဆိုတာကျွန်မတောက်ပုံတောက်နေမှန်နေလို့ပေါ့ကျွန်မကင်ထားတဲ့ဓာတ်စာမှန်နေလို့ပေါ့ဒါတော့ရှင်းတာမရှိဘူးအားလုံးကျွန်မအတိုင်းသွားပါလို့ကျွန်မယင်ထဲကနေယင်ထဲကနေအားရှိပါရှိပြောချင်တာဘာဖြစ်လို့လဲကျမရဲ့မိသားစုဝင်အဖေအမေကျမအမျိုးသားဆုံးသွားပြီကျမမဟုတ်ဆုံးမဖြစ်တာ73နှစ်ရှိပြီကျမဒီလိုမျိုးဘာကြောင့်ဖြစ်ခဲ့တယ်လဲကျမမိဘနဲ့ကျမအမျိုးသားကျမဒီအချိန်မှာပေါ့နော်ဒီရှားဆောင်နဲ့ငါးစီတို့ပြားတက်လက်ပြားပရင်အဲ့ဒါ
တွေကိုလာပြီးထိတွေ့လိုက်တဲ့အခါမှာဒီဓာတ်စာဘလောက်ထိကောင်းတယ်လဲဆိုရင်ကျမအဖေအမေကျမအမျိုးသားတေဆုံးရတာကိုကျမရင်ထဲမှာနှမျောမိတယ်ဒါပေမဲ့သူတို့ခေတ်ခါမှာကျမကိုနိုင်လဲအဲ့ဒီရှားဆောင်တည်ရှိနေတယ်ဆိုတာလုံးဝမရှိလုံးဝမသိခဲ့ဘူးကြားလည်းမကြားဘူးဘသူမှလည်းမမျှဝေဘူးအော်ကို့မှာကို့မိဘကို့အမျိုးသားဒီလိုမျိုးစောစောစီစီရှားဆောင်နေတာတွေ့ခဲ့ရင်စောစောစီစီဒီလိုမတည်ရဘူးဆိုတာကိုကျမကိုကျမရင်ထဲမှာအတိဆုံးဖြစ်တယ်ဒီတော့ကို့မိဘကို့အမျိုးသားလို့မဖြစ်အောင်လို့ကျမတော်တတ်ထားဗီဒီယိုကသူများသတိထားမိအောင်ကစိတ်ဝင်စားမှုရှိအောင်ကဒီရှားဆောင်နဲ့ငါးစီတွေကဒီပစ္စည်းတွေအားလုံးတွေ့အောင်ကျမအားပေါက်မတက်ဘာကြောင့်ပြောတယ်လဲကျမကဲ့သို့မိဘတွေစောစောစီစီမကြွေသင့်မဲနဲ့ကြွေသွားတာမျိုးမဖြစ်အောင်လို့ထိုင်းသိမ်းစေချင်တာပါတကယ်အမှန်ပြောတာပါမိုးရီရွာနေတယ်မန္တာပြောကျမချမ်းသာပါစေကျမမဟုတ်မဟုတ်ပြောနေရင်ကျမအသေးဆုံးနဲ့သေးပါစေကျမကိုပြစ်ပိုးအကြီးစားနဲ့တွေ့ပြီးသေးပါစေเนาะကျမအမှန်တိုင်းပြောတာကျမအားလုံးကိုကောင်းစေချင်တယ်ကျမမိဘချွတ်ရင်သွားတဲ့အဲ့ဒီ feelingဘလောက်ခံစားရသလဲဆိုတာမိဘနှစ်ပါးလုံးချွတ်ရင်းသွားတဲ့ကျမပဲသိတယ်ငငယ်ရွယ်ရွယ်လေးပဲရှိသေးချောချောလလလေးပဲရှိသေးအော်ချောချောလလလေးလို့ပြောကြည်ကောင်းသေးတယ်ကျမเนาะကြည်ကောင်းနေဟိုဟာကျမနေသေးတဲ့အရွယ်မှာမုတ်ဆုံးမဖြစ်သွားတယ်ဘသူကမှကျမအဲ့လိုမဖြစ်စေချင်ဘူးဒီတော့ကျမအဲ့လိုမျှဝေခြင်းနဲ့စေတနာအပြည့်ပါတယ်ဒီစေတနာစိတ်ကောင်းနှလုံးကောင်းနဲ့စေတနာအပြည့်ပါတဲ့အတွက်ကျမတို့လုတ်သမျှ၊ကင်သမျှအားလုံးအောင်မြင်ပြီးတော့မှတကယ်ကိုမင်္ဂလာရှိတာကိုကျမရင်ထဲကအပြစ်ခံစားရပါတယ်ဒီလိုမင်္ဂလာအပြစ်ခံစားရတဲ့အလျောက်မှာမိဘမရှိတော့ယောက်ျားလည်းမရှိတော့ဒီသားလေးနှစ်ယောက်ပဲရှိတယ်ဒီသားလေးနှစ်ယောက်ကကျမထက်အရင်သေလို့မဖြစ်ဘူးကျမပဲအသက်ကြီးလို့ကျမပဲအရင်သေပြရစေဒီတော့ကျမအဲ့လိုမျှဝေတဲ့အနစ်ကိုယုံကြည်ပေးပါအားလုံးသိပေးပါအားလုံးကိုမသေးသင့်ဘဲနဲ့မသေးစေချင်ဘူးထို့တဖြင့်ဒီ Omicron ကြောင့်လဲ COVID ပိုးကြောင့်ဘလို့ပဲပြောင်းလဲပြောင်းလဲသူတို့မိသားစုဘလို့ပဲကလင်ကချင်းနဲ့ဘလို့ပဲပြောင်းလဲလာတဲ့ပိုးကောင်ပဲဖြစ်နေပါစေမသေးအောင်လို့ထမင်းသုံးနှက်အပြင်ကျမတော်သက်သားဒီအသက်အရွယ်ချင်းကျမဆိုရင်နိုင်ငံတကာပတ်ခဲ့တဲ့မိန်းမနော်ကျမခေတဲ့မိန်းမမဟုတ်ဘူးကျမလေ့လာသုံးသပ်ပြီးကျမတို့မိသားစုဒီလိုနဲ့နေအောင်အရန်ချစ်ပြီးတော့အရန်ကောင်းတဲ့ဓာတ်ဆယ်ကိုဓာတ်စာကိုကင်တွယ်ထားတဲ့ကျမလက်ထဲမှာကင်တွယ်ထားတဲ့ပစ္စည်းနဲ့ကျမပါဇက်ကနေတစ္ဆာရှိရှိပြောထွက်လာတဲ့ပစ္စည်းเนาะဒီလိုကောလာဂျင်မျိုးကဒီဓာတ်စာမျိုးကိုတေးချကင်ဆောင်ပြီးဘဝကိုပျော်ရှင်စွာချက်တန်းပါလို့ပျော်ရှင်စွာချက်တန်းနေရင်နဲ့စီးပွားရေးကိုအောင်မြင်အောင်လုပ်ကြပါလို့ကျမထပ်မံပြီးနိုးစော်ပါတယ်เนาะအခုလိုမျိုးကျမတသားကိုစိုးရိမ်ပေးတဲ့ကျမတို့ကျေးဇူးရှင်ထမင်းရှင်အားလုံးကိုလည်းကျမဒီကနေပြီးတော့လက်အုပ်ချပြီးတော့အားလုံးကိုဥချပါလေရှင်အားလုံးကိုကျမကျေးဇူးလက်တင်တယ်ချစ်လက်ပို့ချစ်တယ်အားလာကြောင့်လည်းကျမပို့ပြီးတော့ပြောပြခြင်းတယ်အားလုံးထမင်းသုံးနတ်အပြင်ရှားဆောင်အဝါငါးစီပြားတလက်အကုန်လုံးကင်ဆောင်ထားပါကျမတော်တက်ထားကင်ဆောင်တဲ့ပစ္စည်းဆိုရင်ယုံကြည်ပေးပါတစ္ဆာဆိုပြီးပြောပါတယ်အားလုံးအတွက်အသက်ဆက်တော့အသက်ကိုရှင်တန်စေတော့အလကားအသက်သိချင်းဆိုးနဲ့မသေးစေတော့ဓာတ်စာတွေဖြစ်တယ်ယုံကြည်ပေးပါရောင်းချင်လို့တခုမှမဟုတ်ပါဘူးเนาะနိုင်ငံပေါင်းအများကြီးမှရှိပါတယ်ဝယ်ကြပါမင်ဘာမဝင်တတ်ဘူးဆိုရင်ကျမတို့မေးကြပါကျမဝင်ဆောင်မှုအပြည့်ပေးပါမယ်ဒီဟာနဲ့ပဲကျမတို့မိသားစုကုသိုလ်ယူပြရစေနောက်ဘဝမှာကျမတို့စောစောစီစီမိဘချွတ်ရင်းသွားတာမျိုးယောက်ျားစောစောစီစီသုံးသွားတာမျိုးမဖြစ်အောင်ကျမရင်ထဲကနေပြီးတော့တစ္ဆာဆိုပြီးတော့အားလုံးကိုဆုတောင်းပေးပါတယ်တကယ်ပါတောက်ကြပါအခုဆိုရင်ကျမပို့ပြီးတော့ပို့ပြီးတော့ယုံကြည်တယ်ကျမသားလေးကအဆုတ်လုံးဝမကောင်းတဲ့သားလေးဖြစ်တယ်ဆိုတော့ကျမပဲသိတယ်နော် तू အချိန်မီးတည်သွားနိုင်တဲ့ Omicron ကတ်သွားတဲ့အခါမှာသူ့ကိုအနီးကပ်ပြုစုခဲ့တဲ့ကျမလုံးဝမကူးဆက်ခဲ့ဘူးကျမဒီဟာကိုပို့ပြီးယုံကြည်သွားပြီထက်မှန်နှစ်ထပ်ပွန်းသုံးထပ်ပွန်းဆယ်ထပ်ပွန်းအများကြီးပေါ်ယုံကြည်သွားပြီအားလုံးပဲယုံကြည်ပေးပါကိုအိမ်မှာရှိတဲ့ကလေးတွေကိုကိုတိုင်းကိုမိဘတွေအားလုံးကိုတောက်ခိုင်းပါယောဂါဖြစ်လိုက်ရင်လည်းစိုးရင်စရာမလိုဘူးတခုခုဖြစ်ခဲ့ရင်လည်းကျမကိုရှာပါโอเคเนาะ I love you အားလုံးကိုချစ်တယ်
I love you, no? I love you, no?